မင်္ဂလာညချမ်းပါရှင်။နေပြည်တော်မိုးလေဝသနဲ့ဇလာပိတာညွှန်ကြားမှုဦးစီးဌာနမှ2022ခုနှစ်ဒီဇင်ဘာလ4ရက်နေ့ည9:00ချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများကိုတင်ပြပါမယ်ရှင်။ဒီကနေ့ညနေ6:00ခွဲချိန်တိုက်တွန်းရရှိခဲ့တဲ့အမြင့်ဆုံးဘူးချိန်များကတော့နေပြည်တော်မှာ31ဒီဂရီဆက်စီယံ88ဒီဂရီဖိုင်ဟိုင်းနဲ့ရှမ်းကုန်းမြို့နယ်မန္လေးမြို့တို့မှာ32ဒီဂရီဆက်စီယံ90ဒီဂရီဖိုင်ဟိုင်းစီတို့ဖြစ်ကြပါတယ်။ဒီကနေ့ညနေ6:00ခွဲချိန်မိုးလေဝသကြိုးတူမှာဖမ်းအောင်ရရှိတဲ့ပုံအရမင်္ဂလာပင်လယ်အော်မြောက်ပိုင်းနဲ့အနောက်လယ်ပိုင်းတို့မှာတိမ်ထူထပ်နေပြီးကပ်ပလီပင်လယ်ပြင်နဲ့ကျန်မင်္ဂလာပင်လယ်အော်တို့မှာတိမ်နှဲငယ်မှာတိမ်သင်တွေဖြစ်တော်နေပါတယ်မြန်မာနိုင်ငံပေါ်မှာကတော့မြန်မာနိုင်ငံအထက်ပိုင်းနဲ့တောင်ပိုင်းစွန်းဒေသတွေမှာတိမ်သင်တွေမှာတိမ်ထူထပ်နေပြီးကျန်ဒေသတွေမှာတိမ်နှဲငယ်ဖြစ်တော်နေပါတယ်မင်္ဂလာပင်လယ်အော်ချိန်လေးပါဒီကနေ့မြန်မာစံတော်ချိန်18:30နာရီချိန်တိုက်ထွားကြများအရမင်္ဂလာပင်လယ်အော်အနောက်လယ်ပိုင်းမှာဖြစ်ပေါ်နေတဲ့ဆိုင်ကလုန်းမွန်တိုင်းဂျဝဲဟာအနောက်မြောက်ဘက်သို့အနှဲငယ်ရွေးလျားခဲ့ပါတယ်အဆိုပါဆိုင်ကလုန်းမွန်တိုင်းဂျဝဲဟာကနဦးမှာမြောက်ဘက်သို့ရွေးလျားပြီးနောက်6နာရီတွင်အာကောက်နယ်မွန်တိုင်းငယ်ဖြစ်အာယော်ပြီးနောက်မြောက်ရှေ့မြောက်ဘက်သို့ရွေးလျားက5/12/2021ရနေ့မှာအိန္ဒိယနိုင်ငံအော်ရီတာကန်ကြီးပူရီမြို့နီးသို့ရောက်ရှိနိုင်ပါတယ်။ထို့နောက်မြောက်ရှေ့မြောက်ဘက်သို့ဆက်လက်ရွေးလျားပြီးအာယော်ကအိန္ဒိယနိုင်ငံအော်ရီတာကန်ကြီးနဲ့အနောက်ဘင်္ဂလားပြည်နယ်ကန်ကြီးတို့ရောက်ရှိမယ်လို့ခန့်မှန်းရပါတယ်။ဘင်္ဂလားပင်လယ်အော်မြောက်ပိုင်းနဲ့အနောက်လယ်ပိုင်းတို့မှာတိမ်ထူထပ်နေပြီးကပ်ပလီပင်လယ်ပြင်နဲ့ကျန်ဘင်္ဂလားပင်လယ်အော်တို့မှာတိမ်နှဲငယ်မှာတိမ်အထင်းတွေဖြစ်တော်နေပါတယ်။မြမပင်လယ်ပြင်မှာမြမကန်ရန်နဲ့ရှောင်းနဲ့ကန်လုံပင်လယ်ပြင်တို့မှာတခါတည်းရန်မိုးသက်လေပြင်းများကြာရောက်ပြီးလိုင်းတင်နေမှာလိုင်းကြီးနေပါတယ်မိုးသက်လေပြင်းကြာစဉ်ရေပြင်းမြေပြင်းလျောင်းတနာယီကို35မိုင်ထိတိုက်ခတ်နိုင်ပါတယ်လိုင်းမြေမှာမြမကန်ဦးရန်တရှောင်းနဲ့ကန့်လိုပင်လယ်ပြင်းတို့မှာ9ဘီမှ9ဘီကန်ရှိနိုင်ပါတယ်မနက်ဖြန်မွန်တဲ့ချိန်ဒီခမှန်းချက်အနေနဲ့ကတော့ကချင်ပြည်နယ်စကမ်းနယ်ဒေသကြီးရဲ့ထပ်ပိုင်းချင်းပြည်နယ်ရခိုင်ပြည်နယ်မန်းလယ်ဒေသကြီးနဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာကွက်ကြားမိုးထချုံရွာနိုင်ပြီရှမ်းပြည်နယ်စကမ်းနယ်ဒေသကြီးအောက်ပိုင်းမကွေးတိုင်းဒေသကြီးနေပြည်တော်ပဲခူးတိုင်းဒေသကြီးရှမ်းကုန်းတိုင်းဒေသကြီးအေရောက်တိုင်းဒေသကြီးကယားပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာအများအပြားတာယာပါမယ်နေပြည်တော်နဲ့ညီတဝိုင်းအတွက်မနက်ဖြန်မော်တဲချိန်ဒီမိုးလေဝသအခြေအနေခံမှန်းချက်မှာအများအပြားတာယာပါမယ်အနှိမ့်ဆုံးဘူးချိန်မှာ18ဒီဂရီဆက်စီယံ64ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်ရန်ကုန်မြို့နယ်ဤတဝိုင်းတွင်မြက်ပြတ်မွန်တဲ့ချိန်ဒီမိုးလေဝသအခြေအနေခမှန်းချက်မှာလည်းအများအပြားတာယာပါမယ်အနှိမ့်ဆုံးဘူးချိန်မှာ20ဒီဂရီဆက်စီယံ68ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်မန္တလေးမြို့နယ်ဤတဝိုင်းတွင်မြက်ပြတ်မွန်တဲ့ချိန်ဒီမိုးလေဝသအခြေအနေခမှန်းချက်မှာတိမ်သင့်နေဖြစ်တော်မှာမယ်အနှိမ့်ဆုံးဘူးချိန်မှာ18ဒီဂရီဆက်စီယံ64ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်နောက်နှစ်ရက်တွင်ခမှန်းချက်အနေနဲ့ကတော့ကချင်ပြည်နယ်စကမ်းနယ်ဒေသကြီးချင်းပြည်နယ်နဲ့ရခိုင်ပြည်နယ်တို့မှာနေရာကွက်ကြားမိုးထချုံရွာနိုင်ပါတယ်။ဆိုင်ကလုန်းမုန်တိုင်းတရင်ဆိုင်ကလုန်းမုန်တိုင်းချင်းနေဒီကနေ့မြန်မာစံတော်ချိန်18:30နာရီချိန်တိုက်ထွာကြများအရမင်္ဂလာပင်လယ်အော်အနောက်လယ်ပိုင်းမှာဖြစ်ပေါ်နေတဲ့ဆိုင်ကလုန်းမုန်တိုင်းဂျဝဲဟာအနောက်မြောက်ဘက်သို့အနှဲငယ်ရွေးလျားခဲ့ပြီးမြန်မာနိုင်ငံကိုကိုချင်းမြို့ရဲ့အနောက်နောက်မြောက်ဘက်ရေမိုင်920မိုင်ခန့်ပတ်သိမ်မြို့ရဲ့အနောက်နောက်တောင်ဘက်ရှမ်းမိုင်980မိုင်ခန့်အိန္ဒိယနိုင်ငံဗီဇာဂါပတ္တနံမြို့ရဲ့အရှိအရှိတောင်ဘက်ရှမ်းမိုင်130မိုင်ခန့်ကိုဘာပူမြို့ရဲ့တောင်နောက်တောင်ဘက်ရှမ်းမိုင်165မိုင်ခန့်ပူရီမြို့ရဲ့တောင်နောက်တောင်ဘက်ရှမ်းမိုင်205မိုင်ခန့်နဲ့ပါရာဒင်းမြို့ရဲ့တောင်နောက်တောင်ဘက်ရှမ်းမိုင်250မိုင်ခန့်အကွာပင်လယ်ပြင်ကိုဗဟိုပြုနေပါတယ်ဆိုင်ကလုန်းမုန်တိုင်းဂျဝဲရဲ့လက်ရှိအခြေအနေမှာမြန်မာနိုင်ငံဘက်သို့ဥတည်ရွေးရှာမဲ့အခြေအနေမရှိပါသဖြင့်အဝါရောင်ဆင့်လို့သတ်မှတ်ပါတယ်။ဆိုင်ကလုန်းမုန်တိုင်းဂျဝဲရဲ့တည်နေရာဗဟိုချက်လေပြင်းရနဲ့လေတိုင်းတုံးအဆိုပါဆိုင်ကလုန်းမုန်တိုင်းဂျဝဲဟာမြန်မာစံတော်ချိန်18:30နာရီချိန်မှာမြောက်လက်တီကျူ 16.5 ဒီဂရီနဲ့အရှေ့လောင်တီကျူ 84.8 ဒီဂရီမှာရှိပြီးဗဟိုချက်လေပြင်းရ 1000 ဟက်တိုပါစကယ်နဲ့အမြင့်ဆုံးလေတိုင်းတုံးမှာတနာရီကို45မိုင်နှုန်းခန့်ဖြစ်ပါတယ်။နောက်36နာရီတွင်ခမှန်းချံအဆိုပါဆိုင်ကလုန်းမုန်တိုင်းဂျဝဲဟာကနအူးမှာမြောက်ဘက်သို့ရွေးလျားပြီးနောက်6နာရီတွင်အာကောင်သောမုန်တိုင်းငယ်ဖြင့်အာရော်ပြီးနောက်မြောက်ရှေ့မြောက်ဘက်သို့ရွေးလျားပြီး5/12/2021ရနေ့မှာ
အိန္ဒိယနိုင်ငံအော်ရိတာကန်ချင်းပူရီမြို့နီတို့ရောက်ရှိနိုင်ပါတယ်ထို့နောက်မြောက်ရှေ့မြောက်ဘက်သို့ဆက်လက်၍ရှားပြီးအာယောကအိန္ဒိယနိုင်ငံအော်ရိတာကန်ချင်းနှင့်အနောက်ဘင်္ဂလားပြည်နယ်ကန်ချင်းတို့ရောက်ရှိမယ်လို့ခန့်မှန်းရပါတယ်တတိယနိုဇော်ဂျန်အဆိုပါဆိုင်ကလုန်းမုန်တိုင်းဂျဝဲရဲ့ချိန်ကြောင့်နောက်80နှစ်နာရီတွင်နေပြည်တော်စကိုင်းတိုင်းဒေသကြီးမန္တလေးဒေသကြီးမကွေးတိုင်းဒေသက
ဒီနေ့ကျွန်တော်တို့ကလုံပင်လေပြင်းတို့မှာတခါတည်းရန်မိုးသက်လေပြင်းများကြာရောက်ပြီးလိုင်းဒင်တွေမှာလိုင်းကြီးနိုင်ပါတယ်မိုးသက်လေပြင်းကြာစဉ်ရေပြင်းပြင်းလျားတနအီကိုတုံးဆောင်ငါးမိုင်တိတိုက်ခတ်နိုင်ပါတယ်လိုင်းမြေမှာမြမကဲရိုရဲတဲ့ရှောင်းနဲ့ကန်လုံပင်လေပြင်းတို့မှာခုနှစ်ပြည်မှာအကိုဝေကန်ရှိနိုင်ပါတယ်အကြံပြုချက်တို့ပြပါရွေးဆိုင်ကလုံးမုန်တိုင်းကြဝရဲရှိကြောင်းမြမကဲရိုရ
ဖြစ်လင်ကျိုတင်သတိပြုနိုင်ပါရန်အတိပေးနှုတ်ဆော်အပ်ပါတယ်အခုတင်ပြခဲ့တာကတော့ဒီကနေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်ကိုစိတ်နှပြကျန်းမာချမ်းသာကြပါစေရှင်